ပတ်စံတစ်ထောင်လေးနဲ့ကြက်ဟင်းငါးသီး snack ကြော်လှုပ်စားကြမယ်ကြက်ဟင်းငါးသီးကိုအကွင်းလေးတွေလှီးမယ်အလဲကအစိတွေကိုထုတ်ထားမယ်ထားနဲ့တေချာနေပြီးတော့နိုင်ဝက်လောက်ထားပါမယ်ဒါဆိုရင်တော့အခါးရည်တွေထွက်လာမှာပါအဲ့ဒါကိုရေးဆေးထားပါမယ်ရေးဆေးပြီးသားကြက်ငါးသီးတွေကိုစနွေအယောင်တင်မှုံအချိုမှုံစားငရုတ်ကောင်းမှုံစီရေနည်းနည်းထည့်ပြီးတော့နေပါမယ်နေပြီးရင်တော့ဆန်အစိမ်းမှုံထည့်ပြီးတော့တေချာနေထားပါမယ်ဘဲဥမှာစီပူလာပြီဆိုလို့ရှိရင်ကြက်ဟင်းငါးသီးတွေထည့်ကြော်ပါမယ်ဒီလိုအယောင်လေးတွေရလာပြီဆိုရင်တော့တစ်ဖက်လှန်ပေးပါမယ်ဒီလိုမျိုးအညိုရောင်လေးတွေတန်းပြီးတော့6လေးဖြစ်သွားပြီဆိုလို့ရှိရင်တော့ရပါပြီကျင်းကားလေးကြော်လေးရဲ့အရသာကတော့အခါတက်လေးနည်းနည်းပဲရတော့တယ်ဒီ snack အနေနဲ့တော့မှစားလို့ရတယ်ပေါ့နော်တကယ်ပဲစားကောင်းပါတယ်ကျင်းကားသီးကိုစီတက်ပြီးတော့ကြော်စားရတာရိုးလာပြီဆိုလို့ရှိရင်ဒီလိုမျိုးလေးကြော်စားကြည့်ပါနော်ကျင်းကားသီးကြောက်တဲ့သူတွေဆိုလို့ရှိရင်လည်းဒီလိုမျိုးလေးကြော်စားလို့ရှိရင်အရန်ကိုကြိုက်ပါပါအဆုံးထိကြည့်ပေးခဲ့တဲ့အတွက်ကျေးဇူးများကြီးပဲတင်ပါတယ်